နီနီဆိုတဲ့ကြောင်မလေးဟာဆင်းရဲတဲ့ဘဝကိုအရန်စိတ်ကုန်နေတာကြပြီးတရက်မှာသူမရဲ့ချစ်သူကြောင်ထီးကမွေးနေ့နဲ့ချစ်သူတက်တန်းတစ်နှစ်ပြည့်အတွက်အမတ်တရ surprise လာလုပ်ခဲ့တယ်။ဒါပေမဲ့အလိုမကျတဲ့နီနီကချစ်သူလုပ်ပေးတဲ့ကိတ်မုံကိုတွန်းချကညှင်းဆိုလိုက်တယ်။အပြစ်မမြင်တဲ့ကြောင်ထီးကစိတ်မကောင်းစွာနဲ့နီနီစားဖို့ငားခင်နေပေးမဲ့နီနီဟာစားစရာအကုန်လုံးကိုကန်ပစ်လိုက်တယ်။ဒီလိုဘဝမျိုးကငါအတွက်မဟုတ်ဘူးလို့လည်းအော်ပြောခဲ့တယ်။ကြောင်ထီးခများသူ့ချစ်သူစိတ်ပျော်ရွှင်စေဖို့ပွဲစည်းတန်းကိုခေါ်သွားခဲ့ပါတယ်။ပွဲစည်းရောက်တဲ့အခါနီနီဟာပတ်စံချမ်းသာမဲ့ပုံပေါ်တဲ့တနာကျင်နာတက်ပြီးရုပ်ချောတဲ့ကြော်ကြီးကိုမြင်မြင်ချင်းချစ်မိသွားပြီးသူမရဲ့လက်ရှိအစားကိုပစ်ထားပြီးကြော်ကြီးကိုရအောင်ယူဖို့ကြံစီလိုက်တဲ့နီနီဟာမကောင်းတဲ့နည်းနဲ့ကြော်ကြီးရဲ့အချစ်ကိုရဖို့အတွက်ကြောက်စရာကောင်းတဲ့အကြံတစ်ခုထုတ်လိုက်တဲ့သူမဟာပြပွဲတစ်ခုရှိတဲ့စက္ကန့်ယုံကိုမိရှို့ပြီးသူမကကဲတင်ရှင်အဖြစ်ဟန်ဆောင်ဖို့စီစဉ်လိုက်တာပဲဖြစ်ပါတယ်။ဒီတစ်ခါတော့မိကနေရတဲ့အနမ်းကငါရဲ့အချစ်နံပဲဖြစ်စေရမယ်လို့ကျေနပ်စွာတွေးလိုက်တယ်။စက္ကန့်ပြပွဲစတင်နေချိန်မှာနီနီကပွဲယုံကိုမိရှို့လိုက်တယ်။မိတောက်တွေမြင့်တက်လာတော့လူတွေအကုန်လုံးထိတ်လန့်တကြားနဲ့ထွက်ပြေးကုန်ကြတယ်။နီနီကတော့သူမရဲ့အကြံအောင်မြင်ပြီဆိုပြီးပျော်ရွှင်နေတာပေါ့။မီးလောင်နေတဲ့အထဲမှာကြောင်ကလေးတစ်ကောင်ကဘယ်ပြေးရမှန်းမသိပဲထိတ်လန့်နေခဲ့တယ်။နီနီဟာအနီးနားကရေပုံးထဲကသူ့ကိုယ်ကိုရေလောင်းပြီးနောက်ကြောင်ကလေးကိုသွားကယ်ထုတ်ဖို့အတွက်မီးလောင်ရာထဲကိုပြေးဝင်သွားခဲ့တယ်။သူမဟာကြောင်ကလေးကိုပွေ့ချပြီးအပြင်ကိုခေါ်ထုတ်လာခဲ့ရာတနာကျင်နာတက်တဲ့ကြော်ကြီးဟာသူမရဲ့ရဲစွမ်းတတိကိုအရန်လေးစားသွားခဲ့တယ်။အပြင်ရောက်တော့နီနီဟာမိမတွေရဲ့တဘာဝအတိုင်းမူယာမာယာများကမီးခိုးငွေတွေကြောင့်မေ့လဲချင်အောင်ဆောင်လိုက်တယ်။ကြော်ကြီးဟာရဲရင်းနဲ့နီနီကိုပွေ့ချကသူ့ရဲ့ကားပေါ်ခေါ်တင်သွားပါတော့တယ်။ဒါရီမြင်တဲ့နီနီရဲ့ချစ်သူဟောင်းကတားပေမဲ့တားမရတော့ဘူး။မာယာများတဲ့နီနီကလည်းသူမရဲ့အကြံစီအောင်မြင်သွားတဲ့အတွက်တိတ်တဆိတ်ပျော်ရွှင်နေခဲ့ပြီးငါဘဝရဲ့ဆင်းရဲတဲ့စားတောက်ကုန်တွေအားလုံးဒီမီးလောင်မှုနဲ့အတူပျောက်ကွယ်သွားပြီလို့ကျေနပ်စွာတွေးလိုက်တယ်